အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်မင်္ဂလာလက်မှတ်ရေးထိုးပွဲနေ့မှာရွှေရောင်တစ်ဖက်ပိတ်တောက်ပါစွာနဲ့အပျော်ရွှင်ဆုံးဖြစ်နေကြတဲ့နေရဲတို့ချစ်သူနှစ်ယောက်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရဲ့တယုတ်ဆောင်နေရကတော့သူရဲ့ဖခင်ဟာသတယုတ်ဆောင်လူရှင်တော်ခင်လိုင်ရဲ့မနုပညာအမှုတွေကိုစက္ကန့်ထားပေးမယ်ရမစကားတွေအရများသူတယောက်ပါခင်ဗျာမနုပညာလောကမှာအသိအသိနမရထသူတယောက်ဖြစ်သလိုခင်လိုင်ရဲ့သားဆိုတဲ့ဂုဏ်ပုဒ်ကြောင့်ပရိသတ်တွေရဲ့အာယုံဆိုင်ခြင်းခံရတဲ့နေရဟာသူရဲ့ကိုယ်ရေးကိုယ်တိုင်အကြောင်းကိစ္စတွေနဲ့ပတ်သက်ရင်လူဝတ်သက်သူတယောက်မဟုတ်ပါဘူးပြီးခဲ့တဲ့ရက်ပိုင်းမှာတော့နေရဟာသူနဲ့ဆယ်စုနှစ်တကူစာလောက်ချစ်ကြိုက်ခဲ့တဲ့သူ့ရဲ့ချစ်သူမိန်းကလေးနဲ့တရားဝင်လက်ထပ်သွားခဲ့ပြီပဲဖြစ်ပါတယ်။နေရတို့ချစ်သူများဟာသူ့တို့တစ်ဘဝလုံးအမတ်ရနေရမယ့်မင်္ဂလာလက်မှတ်ရေးထိုးပွဲနေ့မှာရွှေအောင်တဖိတ်ဖိတ်တောင်းနေတဲ့လဝလက်စားအလှပဆုံးမင်္ဂလာဝတ်စုံနေတဲ့အတူတူရန်ကုန်ကြည်ကောင်းနေကြတာကိုခုလိုပဲတွေ့ရပါတယ်။နေရကတော့ဆယ်စုနှစ်ကျော်တိုင်းဖဇန်နေမြေချစ်ခဲ့ရတဲ့ချစ်သူမင်းကလေးကိုဇနီးမယားအဖြစ်ပိုင်ဆိုင်ခွင့်ရရှိကြည်နူးနေတာပေါ့ခင်ဗျာ။နေရဲတို့ချစ်သူနှစ်ယောက်အခုလိုပဲထာဝရပျော်ရွှင်ချမ်းမြေ့ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။